2024ရဲ့တရုတ်နှစ်ကူနေလာပြီဆိုတော့တရုတ်နှစ်ကူဘာလို့ကျင်းပလာလဲတရုတ်နှစ်ကူဘယ်လိုကျင်းပလဲဆိုတော့ဒီဗီဒီယိုမှာကျွန်တော်ပြပြပေးသွားမယ်ဗီဒီယိုတွေမတော့ငင်ကျွန်တော် channel ကို subscribe လုပ်ပေးကြပါ16ရာစုမှာ Jade Empire ဆိုတဲ့ empire တစ်ခုရှိတယ်အဲ့ empire သူရဲ့ empire မှာရှိတဲ့နန်းတော်တွေကိုကာဝယ်ဖို့ဆိုပြီးတော့သူတို့မှာရှိတဲ့တိရိစ္ဆာန်တွေအကုန်လုံးပြိုင်ပွဲတစ်ခုရွေးပြီးလုပ်တယ်။အဲ့ပြိုင်ပွဲကိုရွေးပြီးလုပ်ပွဲမှာအပြေးပြိုင်တဲ့ပြိုင်ပွဲပုံစံမျိုးတိရိစ္ဆာန်တွေကိုသူတို့ရွေးတယ်။အဲ့ဒီမှာအနိုင်ရသွားတဲ့တိရိစ္ဆာန်တွေကို base လုပ်ပြီးတော့မှကျွန်တော်ဒီပြက်ကနေကို order လိုက်တန်းစီတာရတယ်။အခုလက်ရှိတရုတ်ရဲ့ပြက်ကနေ Chinese ပြက်ကနေကိုကျွန်တော်တွက်ကြည့်မယ်ဆိုရင်ဘလို့ order ရထားလဲလို့မြင်ရဆိုရင်နံပါတ်1ကြွက်နံပါတ်2နွားနံပါတ်3ကြားနံပါတ်4ယုံနံပါတ်5နဂါနံပါတ်6ကမွေနံပါတ်9ကမြင်းနံပါတ်10ကစိတ်နံပါတ်9ကမြောက်နံပါတ်10ကကြက်ဖတ်11ကခွေ12ကဝက်ဆိုတော့တစ်နှစ်ကိုကျွန်တော်တို့အကောင့်တစ်ခုရဲ့ကိုစားပြုတ်ပြီးတော့ကျွန်တော်တို့စီစဉ်ကြရတယ်ဒီ2024ရဲ့နှစ်ကဘာနှစ်လဲလို့မေးလို့ဆိုကျွန်တော်ငကားနှစ်လို့ပြောလို့ရတယ်2024မှာဒီငကားနှစ်ကိုကျွန်တော်တို့အလှည့်ကြတယ်ဒီ12ခုကကျွန်တော်တစ်နှစ်ပြီးတစ်နှစ်တစ်နှစ်ပြီးတစ်နှစ်ပြောင်းလဲလာတယ်ဗျာဥပမာ12နှစ်တစ်ခါမှဒီဟာတစ်ခါပြောင်းပြီးတော့ကျွန်တော်အစားပြန်စားတယ်ဥပမာနေနဲ့ဗျာဒီနှစ်မှာကျွန်တော်တို့ကြွက်ဖြစ်တယ်ဆိုရင်နောက်12နှစ်နေမှာကြွက်ထပ်ဖြစ်လာမယ်ဆိုတော့ကျွန်တော်တို့သူ့ရဲ့ order အလိုက်က12កောင်ရှိတဲ့အတော်ကို12နှစ်ကျွန်တော်တို့ကြားတယ်ဒီပြိုင်ပွဲကိုကျွန်တော်တို့ကြည့်မယ်ဆိုရင်အရင်ဆုံးနွားက100ပြေးနေတာ100ပြေးပြီမယ်အနိုင်ရကန်ဒီလေးမှာကြွက်ကနွားပုံတက်ပြီးတော့အနိုင်ရတဲ့ပန်းဝင်သွားတဲ့အတွက်ကိုမှကြွက်ကကျွန်တော်တို့နွားရဲ့အရှိကိုရောက်သွားတယ်နွားကအနောက်မှာကျန်နေတယ်ဆိုပြီးတော့ဒါတရုတ်ရဲ့ history မှာဖော်ပြထားတယ်နောက်ပြီးတော့ရုံရဲ့ခွေးရဲ့ပြေးနေတဲ့အချိန်မှာခွေးကရုံရဲ့ခြေတော်ကိုလှမ်းကိုက်လိုက်တယ်ဆိုပြီးတော့ခွေးကိုဒဏ်ခတ်တဲ့အနေနဲ့ခွေးကိုနောက်ဆုံးပို့လိုက်တယ်ရုံအရှိကိုပို့လိုက်တယ်ဆိုတော့အဲ့မှာခွေးနဲ့ရုံနဲ့ရာနည်းနည်းဝေးသွားတယ်ဘာဖြစ်လို့ဆိုတော့ခွေးကလှမ်းကိုက်လိုက်တဲ့အတွက်ဒဏ်ခတ်လိုက်တယ်အဲ့ခွေးပြီးနောက်မှာကျွန်တော်ဝက်ရှိတာတော့တရားတယ်ဝက်ကဘာဖြစ်လို့နောက်ဆုံးမှရှိနေလဲခွေးကနောက်ဆုံးမှရှိရမှလို့မေးလာဒါပေမဲ့ဝက်ကနောက်ဆုံးဘာလို့ဖြစ်လာလဲလို့မေးရဆိုရင်ဗျာဝက်ကသူအိတ်ပြီးတော့အေးအေးဆေးဆေးပြိုင်ပွဲနေရမှာသူလမ်းလျှောက်ပြီးအေးအေးဆေးဆေးလာတဲ့အပေါ်မှာဝက်ကနောက်ဆုံးကြသွားတယ်ခွေးရဲ့ဆိုတော့ဝက်ကိုလည်းအားကြောင့်နောက်ဆုံးမှကျွန်တော်နှစ်ကိုထည့်ထားတယ်ဒီ Chinese New Year တရုတ်နှစ်ကူရဲ့ပြက်ကနေကိုတော့ကြည့်မယ်ဆိုရင်ကျွန်တော်တို့15ရက်16ရက်လောက်ကြာတော့တွေ့ရတယ် New Year တခုကသူတို့တရက်နဲ့တရက်မှာမတူတဲ့ culture တွေနဲ့သူတို့တွေဖွဲ့စည်းရတယ်ဒီတရုတ်နှစ်ကူရဲ့မဝင်ခင်မှာတရုတ်တည်းရဲ့ရိုးရာဒလီထုံနိုင်ရဟိုးအရင်ကတရုတ်တွေတော့အများစုလောက်ကြာတယ်သူတို့ရဲ့ခန္ဓာကိုယ်တွေသူတို့ခန္ဓာကိုယ်တကွေတန်ရှင်းမှုတွေ intention တွေသူတို့တွေမလောက်ကြအောင်အဲ့မတိုင်ခင်မှာသူတို့တွေလောက်ကြဘာဖြစ်လို့လဲလို့မေးရဆိုရင်ဒီအဲ့မနစ်ကားရဲ့ရှိတဲ့အညစ်အကြေးတွေအကုန်လုံးကိုအဲ့နှစ်မှာတခါတည်းထားခဲ့ပြီးတော့ဒီနှစ်မှာကျွန်တော်ကံကောင်းခြင်းတွေလာတယ်ဆိုတကယ်လို့ရေချိုးလိုက်တာတို့တကွေတန်ရှင်းလောက်လိုက်တာတို့ intention လောက်လိုက်တာတို့ဆိုရင်ပြောက်ွယ်သွားမှာဆိုလို့ဆိုပြီးတော့ဒီနှစ်မှာအဲ15ရက်ဝင်းကျင်လုံးကိုသူတို့လုံးဝရေမချိုးကြဘူးဆိုတော့သူတို့ခန္ဓာကိုယ်တွေတန်ရှင်းနေမလို့ကြဘူးသူတို့အိမ်တွေတန်ရှင်းမလို့ကြဘူးဆိုပြီးပြောကြတယ်ဒီကတော့ဒါလွန်ခဲ့တဲ့ရှေးဟောင်းကတီအိုဒီရဲ့အယူတွေပါဆိုတော့ဒီနောက်ပိုင်းမှာကျတော့တော်တော်များများတော့လုံလာကြတော့သူတို့ရသူတို့ရေချိုးကြတယ်ဆိုလည်းရေချိုးကြတယ်ပြီးတော့အိမ်တန်ရှင်းလုံးချင်တယ်ဆိုလည်းလုံကြတယ်ဒါပေမဲ့ဟိုးအရင်တော့ကျတော့ဒီရူကိုအញ្ញမ်းကို follow လုပ်တော့သူတို့ရဒီတရုတ်နှစ်ကူရဲ့အဓိကစတိုရီကဘာလဲလို့မေးရဆိုရင် Nayan ဆိုတဲ့ monster လို့ပြောလို့ရတယ်ဗျာဟိုးအရင်တော့လွန်ခဲ့တဲ့နှစ်ပေါင်းများစွာတော့တရုတ်ပြည်ကိုအဓိကနှောက်ယှက်နေတာ Nayan ဆိုတဲ့မကောင်းဆိုးအား monster တွေကောင်အဲ့ monster ဘာလို့လဲလို့မေးရဆိုရင်ရွာတွေဝင်လာမယ်ရှိတဲ့ကြက်တွေမွေးထားတဲ့ဝက်တွေအကုန်လုံးသူစားသွားမယ်လူတွေကိုဒုက္ခပေးမယ်လူတွေရှိတဲ့အားတွေကိုလည်းသူအကုန်စားသွားမယ်ကလေးတွေကိုဖမ်းသွားမယ်ဆိုပြီးတော့ဒါ history မှာဖော်ပြထားတယ်အဲ့ရကိုလာပြီးဆိုရင်အကုန်လုံးကပြေးပုံကြတယ် Nayan monster လာပြီးဆိုရင်တော်တော်များများကြောက်ကြတယ်သူတို့အဲ့ Nayan monster တစ်နှစ်ကိုတစ်ခါလာတယ်ဆိုပြီးတော့ရွာလူတွေကယုံကြည်ကြတယ်
တနေ့မှာနိုင်ရမွန်ဆက်လာတာသူတို့တခုခုတော့စီစဉ်ရမယ်ဒီတိုင်းလုပ်ပေးလို့မရတော့ဆိုပြီးတော့ကျွန်တော်တို့ဖြာဦးတွေမီရှူမီပန်တွေအဲနိုင်ရမွန်စတာမောင်းထုတ်လိုက်တယ်အဲနိုင်ရမွန်စတာဖြာဦးတွေမီရှူမီပန်တွေအဲအလင်းရောင်တွေပြီးတော့နောက်တစ်ခုကအနီရောင်တွေပြီးတော့ကျွန်တော်တို့ဒီအတန်တွေဖြာဦးအတန်တွေကြားရဲဆိုနိုင်ရမွန်စတာကြောက်ပြီးတော့ထွက်ပြေးသွားတယ်အဲဒီနှစ်ကနောက်ဆုံးပါပဲနိုင်ရမွန်စတာနောက်နှစ်မှာလုံးဝမလာတော့ဆိုပြီးတော့ဒါတရုတ်ပြည်ရဲ့ history မှာဖော်ပြတာတယ်နိုင်ရမွန်စတာကိုစန့်ကျင်ပြီးတော့ကျွန်တော်တို့ဒီတရုတ်နှစ်ကူမှာဗျာဦးတွေဖောက်တာတွေကျွန်တော်တို့အိမ်ရန်တန်ရှင်းကြီးတွေလုပ်ကြတာတွေအိမ်တန်ရှင်းကြီးလုပ်ပြီးပါတယ်ဆိုရင်အိမ်ကိုအနီအောင်ဒီဂရိတ်လုပ်တာတွေလူတွေတော်တော်များများအနီအောင်ဝတ်စားတွေဝတ်ကြတာတွေတော့တည်ရတယ်ဆိုတော့ဒါနိုင်ရမွန်စတာကိုနိုင်ရရှိသွားတယ်အတွက်သူတို့တွေအောင်ပွဲခံတဲ့ပုံစံမျိုးလည်းပြောလို့ရတယ်ဗျဆိုတော့ဒီနိုင်ရမွန်စတာအဲ့နောက်ပိုင်းမှာနောက်ပိုင်းမလာတော့ဆိုတော့တရုတ်ပြည်ရဲ့နဂါးတွေတွတ်ကြည့်မယ်ဆိုအများကြီးရှိတယ်ဗျတချို့အဲ့နိုင်ရမွန်စတာကြတော့သူနဂါးအနေနဲ့ tradition နဲ့တခု history တခုရှိခဲ့ပေမဲ့အဲ့နောက်ပိုင်းမှာနဂါးတွေအများကြီးရှိနေတာလည်းတွတ်တွေ့ရတယ်ကျွန်တော်တို့တရုတ်နှစ်ကူကကျွန်တော်ခုနပြောသလို15ရက်ကနေပြီးတော့16ရက်ထိကြာတော့တွေ့ရတယ်။အဲ့တရုတ်နှစ်ကူရဲ့ပထမအုပ်ဆုံးတည်းကမှာသူတို့ဘာလုပ်ရလဲလို့မေးရဆိုရင်တရုတ်ပြည်မှာရှိတဲ့သူတို့လူတွေရဲ့မိသားစုတွေရှိသူတို့ပြန်လာတယ်။ In case တရုတ်ပြည်ကလူတွေကသူတို့နိုင်ငံမှာရှိတဲ့နိုင်ငံသားလူတွေကိုသွားပြီးအလုပ်လုပ်ကြတယ်။ဆိုတော့နိုင်ငံသားမှာကြောင်းတော့တက်ကြတယ်ဆိုရင်သူတို့နိုင်ငံကိုပြန်လာတယ်တရုတ်နှစ်ကူနေမှာ။ပြန်လာပြီးတော့အဲ့ဒီညမှာသူတို့မိသားစုစုစုံနေလေမှာ dinner စားရတယ်။
သူ traditional ဖြစ်တဲ့သူတို့ရဲ့ရိုးရာဝတ်ပြုဝဲတွေသူတို့လုပ်နေရတယ်အဲ့ညမှာဆိုတော့အဲ့ပထမအုပ်စုနေ့ညကိုလူအရန်စီအောင်ဆိုပြီးသူတို့ရေးစီစဉ်ကြတယ်အဲ့လိုတရုတ်နှစ်ကူရဲ့ပထမအုပ်စုနေ့မှာတရုတ်ပြည်မှာလူဦးရေအရန်ထူထပ်တယ်ဆိုတော့အဲ့ဒီမှာပွဲတွေအများစုလို့တော့သူတို့ရတယ်တရုတ်ပြည်ရဲ့ငကားရိုးရာပွဲတွေဆိုတော့တရုတ်ပြည်ရဲ့ဘုံကျောင်းမှာ degree လုပ်ပြီးတော့သူတို့ရိုးရာပွဲတွေအများကြီးလုပ်တော့သူတို့ရတယ်တရုတ်နှစ်ကူမှာသူတို့လုပ်ခဲ့တဲ့အဓိကအကြောင်းအရာပဲဗျာဆိုတော့တရုတ်ပြည်မှာအဲ့နေရာကျွန်တော်ထင်လူအများဆုံးပဲပြတရုတ်နှစ်ကူမှာကျွန်တော်အန်ပေါင်းပေးတာကိုတွေ့တွေ့ရတယ်အန်ပေါင်းကဘာလို့ပေးလဲမျိုးဆိုရင်အန်ပေါင်းကကျွန်တော်တို့အဓိကအနီအောင်စာအိတ်နဲ့ပေးတာကိုတွေ့တွေ့ရတယ်ဗျအဲ့အနီအောင်စာအိတ်ကတို့အနေနဲ့ကန်ကောင်းခြင်းတွေရရှိလာအောင်ဘသူကပေးလဲဆိုရင်မိဘသားသမီးကိုပေးတာရှိတယ်ဝန်ထမ်းကိုပေးတာရှိတယ်အလို့ရှင်ကပြီးနောက်တစ်ခုတငယ်ချင်းချင်းချင်းပေးတာရှိတယ်ခင်မင်လို့ပေးတာရှိတယ်အဲ့လိုမျိုးတွေတရုတ်အန်ပေါင်းပေးတာတွေများကြတယ်ဗျကျွန်တော်ဘုရားမှာတခါမှကျွန်တော်အန်ပေါင်းမရရှိခဲ့ဘူးဗျာဆိုတော့အန်ပေါင်းပေးရင်လည်းဆိုရင်ဒီဗီဒီယို Chinese စီချိနေဆိုကျွန်တော်အန်ပေါင်းပေးလို့ရပါလေကျွန်တော်ဒီနေရာလေးတခါတည်းမှာလိုက်ပါဦးပြီးနောက်တစ်ခုက Chinese တွေရိုးရာအဓိကဖြစ်တဲ့ငကားကလာတို့ဘာလို့ကျွန်တော်တို့သက်ကြည့်မယ်ဆိုအရန်ကို tradition လဲကြတယ်ဗျာလူတော်တော်များများမလုံနိုင်အောင်အဲ့ဒါလေဒီဟာကိုကားဖို့အတွက်ဆိုတော်တော်များများ practice တွေလုပ်ရတာကိုသတ်တွေ့ရတယ်အဲ့ဒီကျွန်တော်ပြောရမယ်ဆိုရင်ဒါကျွန်တော်တို့ရက်ွက်ထဲမှာတော့အရင်တော့မြင်ခဲ့ဘူးလေအဲ့လိုမျိုး Chinese ရိုးရာပွဲမှာအဲ့လိုမျိုး decorate တွေလုပ်ပြီးတော့ငကားလာကလာတွေပြီးတော့အုံးသီးကိုလက်နဲ့ခွဲတဲ့ပုံစံမျိုးတွေကျွန်တော်အဲ့ဒါတွေသတ်တွေ့ရတယ်အဲ့မှာတရုတ်ရဲ့ရိုးရာလောက်တော့ရှိရလား history တခုလောက်တော့ရှိနေရလားဆိုတော့ကျွန်တော်အရင်ကမသိရဘူးဒါဟာတွေကြည့်ပြီးနောက်ပိုင်းမှာကျွန်တော်ဒီဟာတွေလေ့လာပြီးနောက်ပိုင်းမှာဒီ history ကလောက်တော့ရှိနေရလားတရုတ်မှာလည်းရိုးရာပွဲတွေအများကြီးရှိနေအောင်ကျွန်တော်သတ်တွေ့ရတယ်ဆိုတော့တရုတ်ပြည်ရဲ့ခုနှစ်တွေမှာဘာတွေသတ်မှတ်လဲလို့မေးလို့ကျွန်တော်တို့ international မှာ western country တွေမှာဥရောပနိုင်ငံတွေမှာကျွန်တော် zodiac sign တွေသတ်မှတ်ထားတာတွေ့ရတယ်ဘယ်လမှာတော့ဘသူကဘယ်လိုမျိုးဥမာ gemini တို့ကျွန်တော်တို့ဟာ leo တို့အဲ့လိုမျိုးတွေသတ်မှတ်ထားတာကိုတွေ့ရတယ်ဒါပေမဲ့တရုတ်ပြည်ရဲ့နှစ်မှာကျတော့ကျွန်တော်ဒီတိရစ္ဆာန်တွေအကောင်မျိုးနဲ့ညီညွတ်လာတာတွေ့ရတယ်ဒါပေမဲ့အဲ့တိရစ္ဆာန်တွေအကောင်နဲ့ညီညွတ်လာတာတစ်နှစ်စီသတ်မှတ်ထားတယ်ဗျာဒါပေမဲ့ဒီ zodiac sign တွေကိုသတ်ကြည့်မယ်ဆိုရင်ဒီ western ကဥရောပမှာသတ်ကြည့်မယ်ဆိုတာတစ်လစီကိုသတ်မှတ်ထားတယ်ဟိုမိတ်ဆွေရောဘယ် zodiac sign တွေမှာပါလဲကျွန်တော်ကိုမေးမယ်ဆိုကျွန်တော် gemini တွေမှာပါလဲကျွန်တော်6လပိုင်းဝင်းကျင်မှာမွေးတဲ့အတွက်ကျွန်တော် gemini နဲ့မှာပါတယ်မိတ်ဆွေနေတဲ့ဒီ international zodiac sign မှာဘယ်နေရာမှာပါလဲဆိုတော့ကျွန်တော် comment မှာမှန်းခဲ့ပေးပါအောင်အဲ့ဒါလေးကျွန်တော်သိရတယ်တကယ်လို့အဲ့ zodiac sign ကိုသိနေတယ်ဆိုရင်လည်းကျွန်တော်နောက် video ကျွန်တော်ထပ်လုပ်ပေးတာပါအောင်မယ်ဒီ zodiac sign တွေကဘလို့ဖြစ်လာလဲဥပမာတလားနဲ့တလားမှာ gemini နဲ့တခြား libra နဲ့ဘာတွေကွာလဲသူတို့ရဲ့ nature တွေဘလို့ရှိလဲဆိုတော့ကျွန်တော်နောက် video မှာကျွန်တော်ထပ်ပြောပြပေးသွားပါအောင်မယ်ပြီးတော့နောက်တစ်ခုကဒီ chinese မှာကြာရင်ကျွန်တော် account လေးနဲ့တတ်မှတ်ထားတာကိုသတိရတယ်ဗျာဒီ account တွေမှာလည်းသူတို့မှာသူတို့ရိုးရာတွေအများကြီးရှိနေတယ်โอเคနောက်ဆုံးအနေနဲ့ကျွန်တော်ဒီဗီဒီယိုအဆုံးမသက်ခင်မှာကျွန်တော် Chinese လူမျိုး Happy New Year ကိုကျွန်တော်ပြောပြသွားမယ်တကယ်လို့မိတ်ဆွေတငယ်ချင်း Chinese တွေရှိတယ်မိတ်ဆွေတယောက်ယောက်ကိုတရုတ်နဲ့တငယ်ချင်းတွေရှိတယ်နောက်ပြီးတော့တရုတ်နဲ့အသည့်တွေရှိတယ်ဆိုတော့သူတို့လူမျိုးနှုတ်ဆက်လို့ရတယ်အဲ့ဒါဘယ်လိုမျိုးလဲလို့မေးလို့ဆိုရင် Shenyang Kuala လို့နှုတ်ဆက်တယ်ဗျာဒါတရုတ်နိုင်ငံရဲ့ delay ထုံတဲ့အရာတရုတ်တွေအချင်းချင်းကျွန်တော်နှုတ်ဆက်တာကိုတွေ့တွေ့ရဒါပေမဲ့တရုတ်အချင်းချင်းမှမဟုတ်ပါဘူးတခြားဘာသာဝင်တွေလည်းတရုတ်ကိုနှုတ်ဆက်လို့ရပါတယ်ဆိုတော့ဒီဗီဒီယို Chinese တွေကြည့်နေရဆိုရင်လည်း Shenyang Kuala လို့ကျွန်တော်ဒီနေရာနေနှုတ်ဆက်လိုက်ပါတယ် Thank you